င်္ဂလာပါကျွန်တော်နာမည်ကထွေရံဖြိုးဖြစ်ပါတယ်ကျွန်တော် NGCSC O level မှာ batch 11 A မှာတက်ရောက်နေတဲ့ကျောင်းသားတစ်ယောက်ဖြစ်ပါတယ်ဗျာအော်ဟုတ်အဲမင်္ဂလာပါညီမနာမည်ကတော့ဝင်းပြပြအောင်ပါညီမကတော့အခု KBTC University ရဲ့IPRI NGL batch 11 A မှာစပြီးတော့တက်ရောက်နေပါရှင့်ဟုတ်အလုံးမဲမင်္ဂလာပါကျွန်တော်နာမည်ကတော့ MySNC ဖြစ်ပါတယ်ကျွန်တော်ကဟိုဟာဒီ ITCSC batch 10 မှာပညာသင်ကြားနေတာဖြစ်ပါတယ်ညီမနာမည်ကတော့ Gfusion ပါအခုလက်ရှိတော့ညီမ KBTC ရဲ့ Pre-NGCSE မှာတက်နေရပါတော့ Batch ကတော့13A ပါကျွန်တော်နာမည်ကတော့ Main ညာမှာကျွန်တော် Annual KBTC Pre-NGCSE မှာ Batch 13 11A မှာတက်ရောက်နေပါတယ်ကျွန်တော်နာမည်ကဟိုဖုံးပြကြော်ပါကျွန်တော်အခုတက်ရောက်နေရတော့ Pre-NGCSE Batch 13A မှာတက်ရောက်နေရပါဒီ International School ဘိုင်းကိုကြောင်းမယ်ဆိုပြီးစဉ်းစားတဲ့အချိန်မှာကျွန်တော်ကြောင်းပေါင်းစုံလိုက်စုံစမ်းကြည့်ရပါတော့ဒီ KBTC အကြောင်းအတွက်က review တွေကတော့အဲ့လိုတယောက်နဲ့တယောက်တော့မတူဘူးပေါ့ဒီမှာငိုတဲ့တက်နေတဲ့ကျွန်တော်တန်ငယ်ချင်းတွေလည်းရှိရယ်သူတို့ဘက်ကလို့ကိုယ်တိုင်တက်နေတဲ့လူမေးတာတော့ပိုအဆင်ပြေတာပေါ့အဲ့လိုသူတို့ကိုယ်တိုင်ကလည်းဒီစာသင်တာကြားရတဲ့ပတ်သက်ပြီးတော့အဆင်ပြေတယ်ကောင်းတယ်လို့အဲ့လို review တော့ရရယ်ဗျအဲ့လိုရတာရယ်ပြီးတော့နေရာကောင်းတာတစ်ခုရယ်ပြီးတော့အဲ့လိုတင့်တဲ့ဈေးနှုန်းလေးလည်းဖြစ်တာမို့လို့ကျွန်တော်ရွေးချယ်ပြဖြစ်ပါတယ်ဗျာညီမကဒီ KBTC ကိုစပြီးတည်တာကတော့တငယ်ချင်းတယောက်ရှင်ရနေပြီးတော့တည်ရပါတော့။အဲနဲ့ဒီမှာလာပြီးတော့စုံစမ်းကြည့်ရောငွေချင်းပိုင်းအရာရောဒါနောက်သူများတွေပေး review ပေါ့နော်အဓိကတော့ review တွေကိုကြည့်ဖြစ်တယ်။ပြီးတော့ဒီငွေချင်းပိုင်းအရာလည်းအဆင်ပြေတယ်။ review တွေကလည်းအဆင်ပြေတယ်။ပြီးတော့ပညာရေးကိုလည်းဒီအဖက်ဘက်ကနေပြီးတော့ support ပေးတယ်လို့မြင်ရတယ်ပေါ့နော်။အဲတော့ညီမဒီဘက်ကိုရွေးချယ်ပြသွားတာပါ။အစကတော့ကျွန်တော်ကဘယ်လိုပြောရမလဲ။ကြောင်းတက်ဖို့ဟိုတွေးတော့တွေးမိပြီမဲ့မတက်ဖြစ်ဘူးပေါ့ဘယ်လိုဖြစ်လို့အဲ့တော့ဟိုကကျွန်တော်ကဒီကြောင်းကိုမတက်ခင်ကျွန်တော်ကဒီနေဖက်ချမ်းပါနေရပေါ့နေရောအာဟိုကဦးလေးဒီကြောင်းကိုတက်ဖြစ်တာမနစ်ကလေးကဒီ PIG ကလေးကစတက်တာပေါ့ဦးလေးနဲ့အတူကြောင်းတွေ International School ကြောင်းတွေကိုရှာရင်းနဲ့ဒီ KBTC ကိုတက်ဖြစ်သွားတာ budget နဲ့ကိုက်ညီရရောပြီးတော့ဒီ campus တွေကကျွန်တော်တို့အိမ်နဲ့လည်းနီးနေတာတွေကြောက်ကြောင်းအဲ့လိုတက်ဖြစ်သွားပေါ့အမှန်တမ်းရောမယ်ဆိုရင်တော့ညီမအိမ်အကြောင်းပေါ့နော်သူတို့ကနေပြီးတော့တက်ဆိုလို့တက်တာအခုဆိုတော့2 နှစ်လောက်တော့ရှိပြီပေါ့နော် online နဲ့ကစကြက်ခဲ့တာအခု pre-IG ထိရောက်လာတယ် international school မှာလည်းတက် full ပဲပေါ့နော်ညီမအဓိကကတော့ကျွန်တော်အိမ်ကြောင်းပေါ့ဒါပေမဲ့အိမ်ကလည်း trial တက်ပြီးတော့ရွေးရွေးခိုင်းပါတယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ကလည်းအဲ့လိုမျိုး trial မှာတင်ခဲ့ဆရာဆရာမရဲ့ကြောင်းတက်ဖြစ်တာလည်းပါပါတယ်ဟုတ်ပါတယ်ကျွန်တော်အရင်တော့ကျွန်တော်ဒဂုံတက်မှာတက်တာပေါ့ဗျာကျွန်တော်အရင်ကဒဂုံတက်ကတငယ်ချင်းတက်ကမှာဒီ KBTC ကဟိုကောင်းတယ်တင်းတဲ့ဆရာကဘာရလဲရဲကောင်းတယ်ဆိုပြီးတော့ကျွန်တော်လာစတာပါဟုတ်ဆရာရှင်မကြီးစာသင်ကြားပိုင်းနဲ့ပတ်သက်ပြီးတော့ကတော့အဆင်ပြေပါတယ်ဗျအဆင်မပြေလို့ရှင်လဲကျွန်တော်အနေနဲ့ကျောင်းသားတိုင်းမှာဘယ်လိုပြောမလဲသူတို့ review တောင်းပါတယ်ဗျလာတိုင်းကိုလေပြီးရင်တကယ်လို့ကျောင်းသားတွေဘက်ကအဆင်မပြေတာဗာညာရှင်ချက်ချင်းအဲ့လိုတာဝန်ယူဆောင်ရွက်ပေးပါတယ်ဗျဟုတ်အဲ့ဒါလေးတော့အဆင်ပြေပါတယ်။အဆင်ပြေပါရဲ့PNG တွေကတက်တာဆိုတော့လေဒီကျောင်းတွေကလည်းအဆင်ပြေရာလာရောက်မှုတွေလည်းဖြစ်တယ်ပေါ့နော်။ဆိုတော့ဆရာမတွေနေကလည်းဆရာမတွေကလည်းဟိုတပည့်တွေကိုညီမတို့ပုံပေါ့နော်။ဒါသမီးလိုမျိုးလည်းဒီဆိုင်ပြေမတိရဆိုလေဒီကိုယ်တင်နေတဲ့ဆရာမမတွေမဟုတ်ဘူးပေါ့နော်။ကိုဘာသာရက်ကိုတင်နေတဲ့ဆရာမတိုင်းကိုလိုက်ပြီးတော့မေးရင်လည်းဆရာမတွေအကုန်လုံးတည်တည်ချာချာလေးရှင်းပြပေးပေါ့နော်။စာသင်ကြားပိုင်းကတော့တကယ်အဆင်ပြေပါတယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်တို့လိုမျိုးကိုနားမလည်တဲ့ဟာတွေဆိုရင်လည်းဆရာမတွေကိုချက်ချင်းမေးလို့ရတယ်။ပြီးတော့ဆရာမတွေကလည်းတကယ်ဟိုစိတ်ရှည်လက်ရှည်နဲ့တရားသင်ကြားပေးရဲ့။ပြီးတော့တခြားဘယ်လိုပြောရမလဲ။ကြောက်ရွံ့နေတာမျိုးမဖြစ်ဘဲနဲ့ဆရာမတွေနဲ့လည်းအရင် friendly ဖြစ်တော့ close ဖြစ်တော့ဘယ်လိုပြောရမလဲ။ကိုနားမလည်တဲ့ဟာကိုလည်းချက်ချင်းမေးလို့ရတယ်လို့ဒီကျောင်းပြင်ပရောက်သွားတဲ့အိမ်ရောက်မှပြန်ပြီးတော့ self study လုပ်တဲ့အခါမှာလည်းဆရာမတွေကိုပြန်ပြီးတော့မေးလို့ရပေါ့အဲ့ချိန်ကလည်းသူတို့ကစိတ်ရှိလက်ရှိနဲ့ပြန်ပြီးတော့ရှင်းပြပေးရယ်ပြီးတော့အခန်းထဲမှာလည်းကိုနားမလည်တာကိုလည်းတခြားဟိုဆရာမတွေပြန်ပြီးတော့ထက်ခါရှင်းပြပါတယ်ဆရာမရဲ့တင်ကြားမှုကတော့အဆင်ပြေပါတယ်ဓမ္မဆရာတခြားတလေကြရင်တော့ဆရာမအလွှဲပြောင်းနေရှိတဲ့အခါကြရင်တော့အဆင်မပြေရလေးတော့ရှိရယ်ပေါ့နော်ဆရာမိုင်းနဲ့ပတ်သက်ပြီးတော့အဆင်ပြေပါတယ်။ပြောပြရမယ်။တယောက်နဲ့တယောက်အဲ့လိုမျိုးဘာသာရေးရောဘာသာလဲပြောင်းလို့အဲ့လိုမျိုး believing ဝင်တဲ့ချိန်လို့အဲ့ဒါချိန်မှာတော့နည်းနည်းအခက်အခဲရောက်ရှိတာပေါ့။ရားရတယ်တော့အဆင်ပြေပါတယ်။ဟောစာသင်ရောတကယ်အဆင်ပြေပါဟောဆရာမိုင်းရာလည်းသင်တာအရန်ကောင်းပါပဲ။ဆရာမိုင်းတွေဘက်ကတော့ဒီလိုပုံမှန် revision တွေပါပြန်တယ်။တကယ်လို့ revision တွေပြန်ရင်းနဲ့မှကျောင်းသားအနေနဲ့မေ့သွားတာပဲဖြစ်ဖြစ်
ပြန်တက်တဲ့နေရာမှာအဆင်မပြေရပဲဖြစ်ဖြစ်လိုပြောမယ်ဒီကိုတင်နေတဲ့ဆီယာမမမဟုတ်ဘဲနဲ့လည်းတခြားဒီဘာသာရက်ကိုခိုင်းတဲ့ဆီယာမတွေဆိုလို့ရှိရင်လည်းမေးရပြရအဆင်ပြေပါလေဗျဆီယာမတိုင်းအတေချာရှင်းပြပါလေဗျဟုတ်ညီမတို့အခုကတော့ exam ကနီးနေပြီပေါ့နော်အဲ့တော့ revision တွေဘိုင်းကိုလည်းဆီယာမတွေကပေးပြပေးတဲ့ဆီယာမတွေဆိုလည်းပေးနေပြီပေါ့နော်တကယ်လို့ညီမတို့ဘာလို့ပဲကိုယ်တိုင် self study နဲ့အိမ်မှာစာလုပ်တဲ့အချိန်မျိုးတွေဆိုရင်ကိုကကျောင်းပြင်ပအချိန်မျိုးပေါ့နော်အဲ့ချိန်မှာကိုကတကယ်လို့ဒီစာတပုတ်ကိုမသိတာနားမလည်တာမျိုးဆိုဆီယာမတွေလမ်းမီးရဲ့အခါကျရင်လည်းဆီယာမတွေကအဲ့ဒီအချိန်မှာဆီယာမတွေကပြန်ဖြေထားရပေါ့နော်အဲ့တော့ပညာရေးပိုင်းဒီ revision စာမုပ်ဝေးအတိုင်းမှာဆိုလည်းဆီယာမတွေကနေရင်ကွင်ကြီးပေးပါဆောင်းပွဲကာလနီးလာပြီဆိုရင်ကျွန်တော်တို့ကဒီ revision တွေပြန်ပြီးတော့လုပ်ပြရပေါ့အဲ့ချိန်မှာလည်းအရင်တော့အတင်ခဲ့တာကြီးမေ့သွားတာလို့ဆိုရင်လည်းဆရာမတွေကပြန်ပြီးတော့တေချာပြန်ပြီးရှင်းပြရဲပြီးတော့အခုကတော့အဆင်ပြေပါတယ်ဆောင်းပွဲဖြစ်မယ်ဆိုတော့တနေ့စာတနေ့ပုံမှန်လုပ်ရင်တော့အဆင်ပြေရဲပေါ့နော်ဆရာဆရာမတွေကလည်းအလိုအခုကြောင်းမှာမရှင်အိမ်မှာတခုတည်တင်တာရှင် Viber တို့ဘာတို့ကနေအချိန်မြင့်ဆက်သွယ်ပြီးတော့မေးမြန်းလို့ရတဲ့အတွက်ကြောင့်မလို့အဆင်ပြေပါတယ်ဆရာဆရာမကြီးအရတော့တော့တင်တဲ့ချိန်နဲ့တခါလေးနားလေအောင်တင်ပြီးရမသိရင်ရှင်အကုန်ပြန်ရှင်းပြရတယ်။ဒီကတော့ကိုယ့်ရဲ့ software နဲ့ကွာကိုလောက်ရတာပေါ့ကျွန်တော်ဟိုမှာစောင်းဝဲတော့ဟိုစာလုံးနေစာလုံးနေရဆိုလို့ရှိရင်ကျွန်တော်မသိရဘူးဘာရောက်ရှိမှာပဲဗျာအဲ့မသိရဘူးမှာအားရတဲ့ဆရာမကြီးကိုသွားမေးလို့ရအောင် online team ဆိုတာဖြစ်ဖြစ်ပါဘယ်လိုမေးရအောင်အစမ်းပြန်ဖြေပေးရမြန်ပါအဟုတ်ရှိပါတယ်ဗျာဟိုစာသင်ခန်းထဲမှာဆိုလို့ရှိရင်ဥမာ TV air con ပေါ့နော်ဒီလိုခန်းနေဆိုလို့ရှိရင်ရေချိုးခန်းအင်တာစာအပြင်ထွက်သွားပြန်မလို့တော့ဘူးပေါ့အဲ့လိုအခြေအနေမျိုးတွေစိတ်ကျင်နေမှုရှိပါရဲ့ဟုတ်အဲ့ဒါကတော့စိတ်ကျင်နေမှုရှိပါတယ်ဘာလို့ဆိုတော့ညီတော်တို့ဒီအိမ်သားရေချိုးကန်းကအစာကိုတင်နေတဲ့အခန်းထဲမှာတခါလေးပါပြီးသားဆိုတော့လေဇာတင်နေတဲ့အချိန်တော့မှကိုကထပြီးတော့အပြင်မှာထွက်ပြီးတော့ဒါဒီ toilet ဆိုလဲတွားလိုက်ရတာမျိုးမဟုတ်တာဖြစ်တဲ့အတွက်အဲ့ဒီပိုင်းကတော့စိတ်ကျင်နေမှုရှိပါတယ် facility ဘိုင်းကတော့အဆင်ပြေပါတယ်ညီမတို့ရအဆင်ပြေပါတယ် facility ကတော့အကုန်ပြည့်စုံပါတယ်ခြားပါမှတော့မရှိပါဘူးfacility ဘာတော့အဆင်ပြေပါ ညီမတို့ဒီမှာဆိုရင်အကြီးကတလားနဲ့တလားမတူတဲ့ activity တွေမျိုးရှိရောပေါ့နော်ငယ်ကျွန်တော်ကျောင်းဆက်တက်ချင်တော့ဆိုရင်အဲ့လို football တို့ငါမလဲ badminton တို့အဲ့လိုမျိုးပေါ့ဒီတလားနဲ့တလားမတူတဲ့ activity တွေနဲ့ကျောင်းသားတွေကိုကိုယ့်ရဲ့ဒီဘာဝါဒနာပါလဲဝါဒနာပါရာကိုလုပ်ပေးရမျိုးပေါ့နော် ရှိပါတယ် activity တွေလည်းများတယ်ပြီးတော့စာရီးပဲတင်နေရတာမျိုးမဟုတ်ဘဲနဲ့ဒီလိုမျိုးတလားတခါတော့အဲ့လိုမျိုးပြိုင်ပွဲတွေပါရှိရဲအဲ့ခါရဝင်ပြိုင်လို့ရရဲဒီအခန်းထဲမှာလည်းဒီလိုစာတင်နေရင်းနဲ့လည်း activity တွေဆိုအများကြီးပဲရှိရဲအတွက်ကြောင့်ငီးငွေ့နေရမျိုးလည်းမဖြစ်အောင်ပြင်းနေရမျိုးလည်းမဖြစ်အောင်တကယ်ကိုပြောဖို့ကောင်းတယ်စာတင်ကြတာအပြင်တော့ညီမတို့အနေနဲ့ကတော့အဲ့လိုအောက်မှာဆိုရင်တော့ table tennis တွေပါတယ်ဆော့လို့ရတယ်ဒါပေမဲ့ညီမတို့က break time နည်းနည်းနည်းတဲ့အတွက်ကြောင့်မလို့အပြင်ကိုတိတ်ပြီးတော့မထွက်ဖြစ်ဘောเนาะ break time ဆိုရင်ကိုလုတ်ဆရာရှိရကိုလုတ်ပြီးပဲနေပြစ်တယ်အဲ့ဒါကတော့တင်းဝော့ပိုကောင်းအောင်လုတ်ပြီးရပြီးတော့ relationship တွေပါတယ်အဲ့လိုမျိုးတန်တန်တက်ပို့ပြီးတိုးတက်လာအောင်လည်းသူတို့က activity တွေနဲ့အများကြီးလုတ်ပြီးပါတယ်ကောင်းရယ်စာသင်တော့ဟောစာသင်တော့အပြင်တော့ practical တွေပါတော့ chemistry ဆိုလို့ရှိရင်ပါလေဟို experiment တွေပါတယ်လည်းတော့ပါဗျာဟုတ်ဒီမှာလာတက်တာဒီမှာတက်တော့ကျွန်တော်နေနေကြတော့ကျွန်တော်စိတ်နဲ့ဆိုတော့ကြိုက်ပါပဲ။နေရာကြောင်းတက်တာတော်တော်အဆင်ပြေတယ်မှာပါတယ်။ပြီးရင်ဈေးနှုန်းလေးလည်းတင့်တင့်နဲ့ပြီးလို့ရှိရင်ဘယ်လိုပြောမလဲ special event အနေနဲ့ဆိုရင်ဥမာကြောင်းသားလို့ full service ပဲဖြစ်ဖြစ်နေရာ event တွေကလာတိုင်းမှာကျင်းပပေးတယ်။ဆိုတော့ကြောင်းသားတွေအတွက်ဒီလိုစာကြီးပဲလုပ်နေရတာမျိုးမဟုတ်တဲ့အတွက်ကြောင့်မလို့လို့ပြင်းကြီးစရာတော့မကောင်းဘူးပေါ့ဗျာ။အဲ့လေးတစ်ခု recommend ပေးပါတယ်ဗျာ။အဓိကတော့ GBTC ကပညာရေးပိုင်းကတော့လုံးဝယုံကြည်လို့ရရခင်မှာပါတယ်ပေါ့နော်ပညာရေးပိုင်းရောနောက်ကတော့ဒီ IGDSE အတွက်ကိုကဟိုငွေကြေးပိုင်းကိုပါစိုးရိမ်နေရတာမျိုးဆိုရင်တော့ဒီမှာကအဲ့လိုစိုးရိမ်ကြမလို့ရဲ့အကြောင်းတစ်ကြောင်းလို့ recommend ပေးခြင်းလေပေါ့နော်ငွေကြေးပိုင်းမှာရောပညာရေးပိုင်းမှာရောလေ့ကျင့်သွားတာမျိုးမဟုတ်တာဖြစ်တဲ့အတွက် GBTC ကတော့အထားရရခင်မှာတော့ပါတယ်ပေါ့နော်ဟုတ်ဒီကြောင်းကလူမျိုးကိုကလူမျိုး budget လဲကြီးရဲ့လူတွေဖြစ်တယ်ဆိုရင်တော့ဒီကြောင်းကတက်ဖို့ကတကယ်ကိုအဆင်ပြေပါတယ်ပြီးတော့ဆရာတင်ကြားရေးပိုင်းမှာလဲစိတ်ဝူစရာမလိုဘူးဆရာမတွေနဲ့လဲအရင် close ဖြစ်တယ်ဒီ student affair တွေနဲ့လဲတကယ်ကို close ဖြစ်တယ်အဲ့တော့အရင်လူမျိုးဟိုစိတ်ညစ်စရာတွေပါလဲအလောက်မရှိဘူးတကယ်ကိုအဆင်ပြေတယ်ပြီးတော့ဒီမှာတက်မယ်ဆိုရင်တော့ဒီကတော့fair price ဖြစ်တယ်ပေါ့နော်ကျောင်းသားကအစာအဆင်ပြေတယ်ပေါ့နော်အဲ့တော့ကိုတက်နိုင်တဲ့ဟာကို chain ပြီးတော့ဒါတက်စီခြင်းပါတယ်ပေါ့နော်ဒါလေးပဲပြောခြင်းပါတယ်
ဘယ်လိုကာဗာမတ်စကူးရေအဲ့လိုမျိုးမဖွင့်တဲ့အချိန်မှာပေါ့နိုင်ငံရသားဖို့ဘာလို့အတွက်ဆိုရင်တော့ဒီကောင်းအားနေနဲ့ရွေးချယ်ချက်လမ်းခွင့်လမ်းလေးပုံများတယ်အကြောင်းနေလေးပုံများတယ်ကိုဝန္ဒနာပါတော့ကိုယူပြီးသွားလို့ရတယ်ပေါ့ပြီးတော့ရှေ့ရတဲ့ဘယ်ပါဆိုဖက်ပရိုက်လေးဖြစ်တယ်ပေါ့ကျွန်တော်တကယ်ခုနကပြောတဲ့အတိုင်းကဈေးရတက်တာပါဟောအဲ့ဒါဟိုဟာလူတွေအများဆုံးရွေးချယ်မှုဟိုဟာ main selling point ပေါ့ဗျာဘာလို့လဲဆိုတော့ကျွန်တော်ပြောရတဲ့အတိုင်းမှာဆရာမရဲ့စာသင်တာလည်းအကောင်းအမှာစာဝတ်အရင်လည်းဖိလုပ်တာလည်းမဟုတ်တခြားပြောစရာဟာလည်းလုပ်ပြီးတော့ဆရာကျွန်တော်အနေနဲ့တော့ဘာမှတော့တိတ်ပြီးတော့ထပ်ပြီး request လုပ်စရာတော့မရှိပါဘူးသူကလည်းသူကတော့ဖြည်းဖြည်းချင်းလည်းတကယ်လို့မရှိနေရဆိုလို့ရှိရင်အကြောင်းဘက်ကအများနဲ့ဒီလိုပဲចောင်းသားတွေကိုကျွန်တော်တို့ဒီလို interview မှမဟုတ်ပဲねအတန်းထဲမှာရှိသမျှចောင်းသားတွေကိုမေးပြီးတော့အများနဲ့ထပ်ပြီးတော့ဖြည့်ဆွက်ပေးနေရပဲဆိုတော့အဆင်ပြေပါဗျဟုတ်အခုလောလောဆယ်ကတော့မရှိဘူးပေါ့เนาะရေလို့ရှိလာရင်လည်းညီမတို့ကတလားတစ်ခေါက်ဆံမရီပဲဖြည့်ဖြည့်ဒင်းနေရပဲဖြည့်ဖြည့် academy တွေရပဲဖြည့်ဖြည့်ညီမတို့ဘာလို့လဲဘာလို့အပ်လဲဆိုပြီးတော့တလားတစ်ခေါက်ကအမြဲတမ်းလာနေရဖြစ်တဲ့အတွက်အဲ့လိုမျိုးချိန်နေမှာဆိုလည်းညီမတို့ဘာလို့အပ်တယ်ဘယ်လိုဖြစ်တယ်ဆိုတာအကြောင်းအမြဲတမ်းလို့ပြောပြနေကြမှုလို့အခုလောလောဆယ်ကတော့မရှိတယ်အဲ့လိုရတော့မရှိဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကတခုခုအဆင်မပြေဘူးဆိုရင်လည်းချက်ချင်းလိုမျိုးပြောလို့ရတယ်ပြီးတော့ဒါမှမဟုတ်ဘူးဆိုရင်တို့ကတလားတခါအမြဲတမ်းဟိုမေးရပေါ့အကြောင်းသားတွေဘာကြီးတခန်းပြီးတခန်းသွားပြီးတော့အဲ့လိုမျိုးဘာကြီးအဆင်မပြေတာရှိတယ်ဆိုပြီးတော့အဲ့လိုမျိုးမေးပြီးတော့အဆင်မပြေတဲ့ဟာတွေလည်းတို့ကတဖြည်းဖြည်းချင်းဟိုအဆင်ပြေအောင်တကယ်ကိုလုပ်ပေးရပေါ့နော်အဲ့လိုမျိုးဖြစ်တယ်တကယ်အဆင်ပြေပါတယ်အဲ့လိုကတော့မရှိပါဘူးဒါပေမဲ့ဒီအကြောင်းကပေါ့နော် management မနိုင်ဘူးဆိုပြီးတော့အတန်နေထွက်တာဒါပေမဲ့အခုတော့သူတို့ပို့ပြီးတော့စ조사နေရပေါ့နော်အဲ့အရာကိုလည်းမြင်ပါတယ်စီကန့်နေလည်းပို့ပြီးတော့ခေါင်းလာပါပြီပေါ့နော်အကြံပြုချင်တဲ့ချက်ကတော့မရှိဘူးရှင်ဟုတ်အကြံပြုချင်တာကတော့မရှိပါဘူးဟာအားလုံးကတော့တော်တူလေးပတ်နေရဆိုတော့လည်းကောင်းပါတယ်ဟောအကြောင်းကဟောပါလဲအကြံသိတော့မရှိပါဘူးနော်ကျွန်တော်ဟောပါလဲမောသားစင်ရအောင်15မိနစ်တည်းဖြစ်နေအဲ့ဒါကိုနည်းနည်းဟောကျွန်တော်ဟောအောက်ဆင်းပြီးသွားဆောက်အောက်ဆင်းပြီးတော့လည်းခေါက်ဆဲလို့ဆောက်ရတယ်ဆောက်အဲ့ဒါအဲ့ဒါဆိုကျွန်တော်3မိနစ်စောင့်လာရပါတော့အဲ့ဒါအချိန်ကတိတ်ပြီးမရှိအောင်ဗျာအဲ့လိုဖြစ်အဲ့ဒါကိုနည်းနည်းပြန်လာမိပါဟောမောသားစင်ရအောင်နည်းနည်းလေးဟော20မိနစ်နောက်ဆိုရင်ရပါတယ်ဟုတ်